Minglava, saya siapa? Senyai kita tu, pilihan baca jauh sura sahul ku pemahat pare. Siapa tu? Datenyo. Amaza, senyai ye. Wujud lewi cugu, papi kebi, dan kita bo pujian mare. Lata jabu seliye aluha, dong lo pun sejauh. Lu adai awongu. มีไม่ทาร์เรวิทูดับเบิลอาจจะเชื่อเราเปล่าด้วยล่ะฮะอันยูดมีเดียวเย่มีมีกูกูที่สาวบุคคลเคเรอันยูดมีเดียวเย่ลูกอพยศเย่เนนไม่มีอันสงูยาวนี่เดอันยูดมีเดียวเย่ชอบไปเพื่อชอบบงตะคุบะแต่ที่ยาร์เรอามากะเส้นแม่เนี่ยขันซามุเน่เส้นแม่เนี่ยเชื่อมีดามาชีโร่เรอาจจะเอ็นมาเชื่อมีดาอาจารย์พ่อจูมุตะคุบะเว เส้นเย่ทรัจดีบ่เว่ได้สิเดอลวนซะบ่เว่ล้วนหมอบ่เอชีตารีบ่เว่มันน่ะต้องหน้าอีกะลูมูอพวยเอซีมาทรัพย์เจียเย่ลูมูอพวยเอซีเดมาเป้มีนี่จาเดเช่นนี้คือลูดารุเย่มงจั่มมูโกเฉ่มมงทาจินเป้อะเจอะจองเปียวทาจีดอเลอะเจวิทูรอมะหุฟงเนมาเย็นนี่เดกอมมาลีกะรอไส้ชุ่ย ညညနောက်ကြီးဝယ်တွေပြကြနေတဲ့အထေကဆင်းရဲရဲ့ဟာတာတစ်ခုလို့ပြောချင်ပါတယ်သူဆင်းရဲတာတွေကအတီပေါက်ပျော်ရွှင်ပွဲတစ်ခုကိုပတ်လတ်လန်ပြီးရေးဖွဲ့ခဲ့တာဖြစ်မှာပါ Sleeping with a Bajin ကဘဝရဲ့ရှင်သန်မှုတအူးကိုတအူးလိုအပ်မှုနဲ့ကိုကိုကိုကူစားနေရမှုတို့ကိုဒီအရေးသားမှာတွေ့နိုင်ပါတယ်မှန်ပါတယ်တခါတလေကိုကိုကိုအခြားသူတယောက်နဲ့ကူစားရတယ် ဘလောက်စိတ်ပြတ်ဖို့ကောင်းတယ်လဲဒါဟာစင်ငင်းရဲ့ဟန်ချက်တစ်ခုပါပဲတမီးလေးကကလေးတယောက်ဘလို့ကြည်ပြင်းခဲ့ရတယ်ဆိုတာကိုစင်ငင်းကပြောပြတယ်သူ့ဘဝတွေကဆက်ဆောင်နေဟာစာဖတ်သူကိုအလုပ်ပေးတယ်ဒီအရေးသားကကျွန်တော်ကိုချွေပြန်စေတယ်ဖေဖေမှာဒီလိုတွေ့ရတယ်တမီးဘာမှမလုပ်ချင်ဘူးဖေဖေတမီးအိတ်ချင်တယ်ညစာလည်းမစားချင်တော့ပါဘူးတမီးမေ့သွားပြီတဲ့ သူ့အခြေသားတွေပါပဲစင်ငင်းရဲ့ရေးဖွဲ့ပုံတွေပါပဲအရန်ကြီးခန်းစားရတယ်လို့တော့မပြောနိုင်ဘူးလေကျွန်တော်တမီးလေးကိုတရိယာမိတာပါလူတော်တမားရဲ့သားတဲ့ဒီအခြေသားကမှောင်လုံးနေပြီးတော့ခါတယ်လူတယောက်ကဒီလိုညင်းထုတ်လိုက်ပါတယ်မဖတ်ပဲကြော်သွားပါဖတ်စရာတွေကိုပြီးဆိုမှဖတ်ကြည့်ပါလို့ကျွန်တော်ပြောလိုက်ပါတယ်အိတ်ခန်းတဲ့ခက်မိန်မိန်မီလုံးလေးတစ်လုံးရှိတင်တာပေါ့ สายเสียก็สาพัดดูโกเช่าแลนี่เด้ตู่อาเยตาฤเนี่ยตู่สะเล็ดชินแตนเนี่ยมาဖြစ်တယ်လို့ကိုပါသာပြောမိနေတယ်စိတ်ပူရအောင်မလုပ်ပါနဲ့เจริเตนี่เด้ก้องเกินเด้လူတယောက်ရဲ့မျက်လုံးထဲမှာနှစ်တိုးတကောင်ကိုမြင်နေရတယ်လို့ရေးဘူးတယ်စင်ငင်းဟာเจริကိုဘာလို့အဲ့လိုရှိတာလဲတရုတ်စာရေးဆရာယူတာဖူကသူ့ရဲ့ ထင်ရှားတဲ့ဝိထုကိုဝိထုတို့မူးရစ်ဝေတော်နှွေဦးညံများထဲမှာကျယ်တွေကဝမ်းနေဟန်ဖြင့်မှားရင်နေကြသည်လို့ရှိခဲ့တယ်သူကတော်သေးတာပေါ့စင်ငင်းရဲ့အရှိတရီအကြောင်းဆက်ပြောရရင်တထောင်တညတောင်ကုံဆုံးနိုင်တော့မှာမဟုတ်သူကသူ့အနုပညာနဲ့ကျွန်တော်တို့ကိုချင်းချောက်နိုင်တယ်ကျွန်တော်တို့ကိုရှုပ်ထွေးအောင်လုပ်ပြနိုင်တယ်ပြီးတော့ကျွန်တော်တို့ကိုဝမ်းနေအောင်လုပ်နိုင်တယ်လေဒါကိုခမညာနဲ့နဲ့တော့
别人把我讲阿多，哥表姐呢？哥在家。看明如果表姐呢，得哭了是的。这个哎那个，这个奥特个是讲那个，阿别嘛得开是的，苏拉呗。把我的爸妈吓得眼冒泪道，啥奥特比？闹得奥哥是个别瑞吉，得奥老吉梅路对他比点闹。真奥哥真奥，得奥泥巴啥瑞是你的路听个不得？是个别的秋哥，阿言啥奥对的，没特别欠他给不大哥。哎啦，龙王阿妈鸡那边，这个人三木瑞出自来嘛？真奥哈，哥把他后来被天兵庙里的高门对断了。这个人嘛，努力过拍摄前拉的啥？真奥嘛，爸妈没洗老婆。真奥闹着，啥瑞洗个皮嘞？再来一下，再来一杯。
ဒီစာအုပ်ထဲမှာပါမယ်စာရင်းအများကြီးကိုကျွန်တော်စလိုက်ရေးခဲ့မှုရပါပဲလက်ထပ်ကြဖို့14ရက်အလုံးအသက်ရှင်ရတာပျော်ရဲ့လားတတိယရဲ့အမမနက်3နာရီဖုန်းထဲမှာရင်းနေတဲ့ကောင်မလေးသမီးလေးဖေဖေတယောလေးလူသက်သမားရဲ့သားချာလီပြန်လာမလားခင်သို့မဟုတ်စောင်းဝရန်တာရဲ့မြနန္ဒာခရီးတစ်ခုဘယ်တော့မှကျွန်တော်ညညဆိုမျောနေခဲ့မိတဲ့စာတွေပါပဲကျွန်တော်ကျေနပ်ပါတယ်ပြောပါတယ်ရေးခဲ့မိတာကိုပြောတယ်နောက်ပြီးရေးရတာလည်းပင်ပန်းတယ်သမီးလေးအကြောင်းနှွေအကြောင်းဘန်နီအကြောင်းချာလီအကြောင်းဖုန်းထဲမှာရင်းနေတဲ့စိတ်ပုံမှန်မဟုတ်တဲ့ကောင်မလေးအကြောင်းအသက်ရှင်ရတာမပျော်တော့တဲ့အကြောင်းအမအကြောင်းမြနန္ဒာပြန်မလာတဲ့စောင်းဝရန္တာအကြောင်းညညဆိုဗရင်ပေါ့မှာအစာလာတောင်းတဲ့ကြောင်လေးဂျိုသားအကြောင်းအဖွားလေးရဲ့အမဲမွားကြော်တွေကဖွားခင်အကြောင်းကျွန်တော်ရေးခဲ့တာတွေအများကြီးရှုပ်ထွေးတဲ့အကြောင်းအရာတွေနဲ့ခမားတို့အတွေ့တွေကိုဆွဲဖွားမိသွားရင်ခွင့်လွတ်ပါကျွန်တော်လည်းတကယ်တမ်းရှုပ်ထွေးနေတဲ့အမောင်တွေတွေရောက်နေခဲ့လို့ပါပဲခမရတို့ကိုပြောချင်တာတခုတော့ရှိတယ်။အဲ့ဒါကဒီစာအုပ်ထဲကဇက်ကောင်တွေဟာအပြင်မှာတကယ်ရှိတယ်ဆိုတာပဲ။တင်တို့ဤပြတင်းပေါက်ကကြောင့်စင်ငိမ့်။ညညဆိုဗရင်းပေါက်မှာအစာလာတောင်းတဲ့ကြောင်လေးတစ်ကောင်။ညညဆိုအစာလာတောင်းတဲ့ကြောင်လေးရှိတယ်။ဗရင်းပေါက်စိတ်ထားရင်လဲသွက်လက်လေးနဲ့နှိုက်ပြီးဖြန့်တက်တယ်။အဖြူကံပေါ်မှာအဝါကွက်ကြီးတွေနဲ့ပြားရည်ရောင်မျက်လုံးနဲ့ကြောင်တီလေးအာနီရှာနီလေးခြေဆံလက်ဆံကြီးကြီးလေးကိုလုံးတွယ်တွယ်အမီးရှိရှိလေးသူ့ရဲ့မိညောင်အော်တန်ကအက်အက်ကွဲကွဲလေးသူ့ကိုကျွန်တော်ကဂျိုသားလို့ခေါ်တယ်ဒိုးရဲ့ကဘာပေါ်မှာဂျိုသားတွေဒိုးရဲ့ကဘာပေါ်မှာဂျိုသားတွေလို့တချင်းအော်ဆိုပြီးသူ့ကိုကျွန်တော်ကစလိရှိတယ်ဂျိုသားဟာညညဆိုကျွန်တော်အရက်ထိုင်တောက်တဲ့ဗရင်ပေါက်ဘေးမှာငုတ်တုတ်လေးထိုင်လို့တကောင်းနေကျွန်တော်ဟာဗရင်ပေါက်ရဲ့အတွင်မှာငုတ်တုတ်လေးထိုင်လို့တယောက်တည်းဂျိုသားကကြက်ရိုးကြိုက်တယ်ငါမစားဘူးထမင်းစားနေတယ်ကြောင်စားခဲကြိုက်တယ်ကျွန်တော်ကတီဗီကြည့်တယ်စကားနေတယ်မူဗီအိပ်ပျော်သွားရတာကိုကြိုက်တယ်ဂျိုသားဟာစတွေတော့ငါတေးသေးလေးနောက်ဖေးခြံစည်ရုပ်ကိုတွေ့တဲ့ရင်ကာရလေဂျိုသားအမေကတေးသွားပြီဂျိုသားညီလေးလည်းတေးသွားပြီဂျိုသားဟာအခုတော့တကောင်နဲ့တကောင်နဲ့တေးသေးလေးဂျိုသားဟာနည်းနည်းကြီးလာတော့လဲတကောင်နဲ့ပဲသူအခုခြံစည်ရုပ်ကိုတွေ့မတတ်တော့ဘူးဗရင်ပေါက်ပြီးမှလာထိုင်ပြီးကျွန်တော်ကိုအစာတောင်းတတ်ပြီကျွန်တော်ကတကောင်နဲ့နေတတ်တဲ့ကြောင်လေးကိုတယောက်ထဲမွေးတတ်နေပြီဂျိုသားမိမိကအဝါရောင်ကြောင်မလေးပဲဂျိုသားအပြင်ထွက်တိုင်းဂုတ်ကနေကြိုက်ပြီးသူတို့နေရဲ့ဝရန္တာအောက်ပြန်ဆွဲသွင်းတာတနေ့မိုးရီအရန်ရွာနေတဲ့တနေ့မှာတော့ဂျိုသားရဲ့မိမိဟာဘယ်တော့မှပြန်မလာတော့ဘူးဂျိုသားဟာသူ့အမိမရှိတော့တဲ့နောက်ထမင်းချောက်တွေလဲကောက်စားတော်တာပဲဂျိုသားကရံမဖြစ်တတ်ဘူးဂျိုသားကတချင်းလည်းမဆိုတတ်ဘူးဂျိုသားမှာမျိုးနွယ်တူတငယ်ချင်းမရှိဘူးဂျိုသားအိတ်ရင်သွမိုးခေါမိုးပေါ်မှာဂျိုသားအိတ်တဲ့နေရာကကျယ်တွေကိုမြင်ရတယ်ဒါပေမဲ့သူကကျယ်တွေကိုမကြည့်တတ်ဘူးမိုးတွေရွာရင်လေတွေတိုက်ရင်ဂျိုသားဟာချမ်းလို့ကျွန်တော်ကဗရင်ပေါက်ကိုထပေးရင်မွန်းလို့ကြက်လို့မှောင်လို့မဲလို့ကျွန်တော်သူ့ကိုအแทးခေါ်လည်းမရှိဘူးဂျိုသားဟာပြင်ပကဘာထဲမှာဂျိုသားကဒီညအိတ်ခမ်းထဲကိုခိုးဝင်လာတယ်။ဒါဟာဂျိုသားအတွက်သူ့ဘဝမှာပထမဆုံးရောက်ဖူးတဲ့အိတ်ခမ်းဖြစ်မယ်။ကျွန်တော်ကသူ့ကိုအခမ်းထဲမှာခဏပေးနေပြီးဗရင်ပေါက်ကနေအိမ်ရဲ့ပြင်ကိုပြန်ထုတ်ခဲ့ပါတယ်။ကျွန်တော်ဘဝမှာမပိုင်ဆိုင်တော့တဲ့အိတ်ခမ်းတစ်ခုအကြောင်းတွေးရင်းနဲ့ပေါ့။ဂျိုသားလည်းသူ့ခဏပဲရောက်ခဲ့ဖူးတဲ့အိတ်ခမ်းတစ်ခုအကြောင်းကိုမကြခင်မေ့ပြနိုင်ဖို့မျှော်လင့်ပါတယ်ကျွန်တော်တို့ကကျွန်တော်တို့လိုချင်ပြီးခဏတစ်ဖြုတ်ရခဲ့ဘူးပြီး
တသက်လုံးပြန်မရတော့တဲ့အရာတွေနဲ့နေသားကြနေပြီမဟုတ်လား？ဂျိုသားဟာအိမ်အပြင်ရဲ့လေတွေထဲမှာတကောင်နဲ့တလွင်လွင်ဂျိုသားကမိုးရွာရင်ကြောက်တယ်။တကယ်တော့မိုးကိုကြောက်တာမဟုတ်ဘူး။မိုးတွေအရန်သေးနေတဲ့ညမှာသူ့မိမိအိမ်ကနေထွက်သွားပြီးဘယ်တော့မှပြန်မလာတော့တဲ့အဖြစ်အပျက်ကိုကြောက်တာ။ဂျိုသားဟာကြောင်လေးဆိုပေမဲ့သူ့မှာ trauma ရှိတယ်။ကျိုးသားမှာငယ်ဘဝရဲ့စိတ်ဒဏ်ရာတွေအပြည့်ပဲဒီလိုနဲ့ပဲငယ်ဘဝမှာမိဘတွေအဆင်မပြေခဲ့တဲ့လူတစ်ယောက်ဟာဗရင်ပေါက်ဘေးမှာထားရင်သူ့ရဲ့မိဘမဲ့ကြောင်လေးကိုစောင့်နေခဲ့တယ်။ငယ်ငယ်တုန်းကအမေပြောက်ခဲ့ရတဲ့မိုးရွာတဲ့ညတွေကိုကြောက်တတ်တဲ့အသက်ကြီးလာတဲ့အခါ problem ချိုင်းလေးဖြစ်လာမလားလို့ပတ်ဝန်းကျင်ကစောင့်ကြည့်ရတဲ့အကြောင်လေးကိုတန်ရောစဉ်ဖြစ်ခဲ့ရပါတယ်။ဒါပေမဲ့ဒီညဂျိုသားဟာသူ့ပုံးနေတဲ့အတိုက်ကလေးကနေထွက်မလာဘူးမိုးတွေလည်းအရန်ရွာနေတယ်လေဂျိုသားနောက်ဆက်တွဲဂျိုသားကသူ့အသက်ကြီးမှတွေ့ရတဲ့အဝါရောင်ကြောင်မကြီးတစ်ကောင်ကိုသူ့မိမေလို့ထင်နေတယ်အဲ့ဒီကြောင်မကြီးနောက်ကိုပြေးလိုက်တယ်ဟိုကအော်ထုတ်လိုက်ရင်သူ့ဝရန္တာစီကိုပြန်ပြေးပြီးဝရန္တာတန်ပေါင်ပေါ်မှာငုတ်တုတ်လေးထိုင်နေပြီးတော့သူ့အဝေးကြီးကိုတိတ်တိတ်လေးနဲ့အကြာကြီးငေးနေမယ်တကယ်တော့အဲ့ဒီကြောင်မကြီးဟာသူ့မိမိမဟုတ်မှန်းဂျိုသားသိပါတယ်မျောလင်းချက်အတုတွေအတုအယောင်အစားတို့အိမ်မက်တွေပါပဲမိုးတွေရွာတိုင်းမိုးရွာတဲ့ညတွေတိုင်းတခုခုဆုံးရှုံးသွားရတယ်လို့အမြဲခံစားရတာကိုဖုံးကွယ်ဖို့သူ့ကိုယ်သူလိန်ညာကြည့်နေတာကျွန်တော်အိမ်ပြန်ရောက်တော့ညဘက်မှာဂျိုသားဟာအစာလာတောင်းတုံးပဲကျွန်တော်ရန်ကုန်ရောက်နေတဲ့ရက်တွေမှာလဲသူ့ညာတိုင်းအစာလာမြုံနေခဲ့တာလားပေါ့တွေ့ကြည့်မိတယ်ဖင်းမရှိလို့အဆိုင်ကသွားဝယ်ထားတဲ့အမဲကြော်နည်းနည်းဖဲ့ကြွေးပြီးတော့ကျွန်တော်နည်းနည်းပြောသွားတယ်ခမည်းသိလားတခါတရံမှာပေါ့တချို့အခြေအနေတွေမှာပေါ့ကျွန်တော်တို့ကဂျိုသားပဲရောက်လာမှာမဟုတ်တဲ့မျောလင်းချင်းတစ်စုံတရာကိုပရင်ပေါက်တစ်ခုကနေအကြာကြီးထိုင်ဆောင်နေခဲ့ရတာညတွေကနှစ်လာပြီးကျွန်တော်တို့မျောလင့်တဲ့အရာတွေဖြစ်မလာတဲ့အခါကျွန်တော်တို့ကဂျိုသားပေါ့အမောင်တဲကိုစာလောင်နေတဲ့စိတ်တွေနဲ့တဲတဲလေးပြန်လဲရရတာပါပဲကျွန်တော်အရှိကြီးမပြောတော့ပါဘူးဒါပေမဲ့ရုံလိုက်ပါကျွန်တော်တို့ဟာညညဆိုပရင်ပေါက်မှာအစာတောင်းရတဲ့ကြောင်လေးတွေပဲကျွန်တော်တို့ဘဝမှာအမတ်ရပွဲမုံညတွေကလည်းများခဲ့တယ်လေ3မေလ2018